သက်မှတ်ပန်းနိုင်တဲ့အတွင်းအောင်မြင်စွာအကောင်းထက်ဖော်ဆွမ်းနိုင်တဲ့ရခိုင်ပြည်နယ်အတွင်းလိုအပ်ချက်ရှိတဲ့ဒေသများမှာစာသင်ကျောင်းများဆောက်လုပ်လူတိုင်းလုပ်ငန်းများနဲ့ဆက်လက်ပြီးနေဆိုင်ရဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးတင်ထင်းနဲ့မြန်မာနိုင်ငံဆိုင်ရာအိန္ဒိယနိုင်ငံသံမကြီးဒေါက်တာဗီလာစန်ဒရာဂျန်စီချာဒရီတို့သည်ဒီနေ့မိုးလင်းနေ့တိုင်းမှ
ဝန်ကြီးဌာနနဲ့ပူးပေါင်းပြီးနှစ်နိုင်ငံထိစပ်နေတဲ့နယ်နိမိတ်တစ်လျှောက်ရှိနာဂကိုဝိုင်းအုပ်ချုပ်ခွင့်ရဒေသနဲ့ချင်းပြည်နယ်တို့မှာတစ်နှစ်လည်အမေရိကန်ဒေါ်လာ၅သန်းနဲ့၅နှစ်ထောက်ပံ့ပေးမယ့်စီမံကိန်းကိုအကောင့်ထည့်ဖို့ဆောင်ရွက်ရှိရမှာ2010နဲ့2013ခုဗန်နိုင်းနဲ့မှာနာဂကိုဝိုင်းအုပ်ချုပ်ခွင့်ရဒေသမှာမူလာတန်းကျောင်း၁၀ကျောင်းကျေးလက်ကျမ်းမာရေးဌာန၈ခုပေတရာရှိတဲ့တရား30နဲ့ချင်းပြည်နယ်မှာမူလာတန်းကျောင်း17ကျောင်းကျေးလက်ကျမ်းမာရေးဌာန9ခုပေနေရာအထက်တရား50နှုတ်ကိုအကောင့်ထည့်ဖို့ဆောင်ရွက်ပေးတော့မှာဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာ2012ခုနှစ်ဒီဇင်ဘာလ28ရက်နေ့မနက်ပိုင်းကမကွေးတိုင်းဒေသကြီးရေစကြိုမြို့မြို့နယ်သာသနာ့ဘိမှန်တော်ကြီးမှာကျင်းပတဲ့ရေစကြိုမြို့နယ်စာကြည့်တိုက်ပြည်မြောင်ရေးအတွက်သောစာဆောင်များနဲ့လူငွေများပေးရလူရန်မွေခန်းနာတို့သာသနာ့ဝင်ကြီးဌာနပြည်တော်စုဝင်ကြီးသူရဦးမြင့်မောင်တက်ရောက်ပြီးစာအုပ်မျိုးစုံငွေကျပ်3သိန်းမှုနဲ့ငွေကျပ်သိန်း30ရုပ်ကိုလူရန်ကအမျိုးသားလွတ်တော်ကိုယ်စားလှယ်ဦးအောင်တန်းကံပွင့်မွေးတိုင်းကငွေကျပ်10သိန်းပေးရလူရန်ခဲ့ပါတယ်အဲဒီနောက်ပြည်တော်စုဝင်ကြီးသည်ရေစကြိုမြို့နယ်သာသနာ့ဘိမှန်တည်ဆောက်နေမှုစင်ကြောင်းစံပြကျေးရွာအခြေခံပညာလယ်တန်းကျောင်းကျောင်းဆောင်တဲ့စောင့်လုပ်နေမှုသာသနာ့ဝင်ကြီးဌာနမှဖွင့်လှစ်ထားတဲ့ပခုတ်ကူမျိုးတောင်စလတ်လူငယ်ပြိုးကင်းတနန်းကျောင်းနဲ့ဗကံမျိုးရှိဗကံပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသုတေသနဓမ္မသဘင်တို့ကိုသွားရောက်ကြည့်ရှုစစ်ဆေးခဲ့ပါတယ်ရှင်မြန်မာနိုင်ငံနဲ့အိန္ဒိယနိုင်ငံတို့ဟာနှစ်ထောင်ပေါင်းများစွာကပင်ချစ်ကြည်ရင်းနှီးတဲ့နိုင်ငံများဖြစ်ကြပြီးဗုဒ္ဓဘာသာနဲ့ယဉ်ကျေးမှုဓလေ့ထောင်နှံများဟာလည်းများစွာတူညီကြပါတယ်နိုင်ငံချစ်ကြည်ခိုင်မာတဆက်ခိုင်မာအောင်တည်ဆောက်ကြရမှာမြန်မာနိုင်ငံရဲ့ခြေကံလေယာကဏ္ဍအတွက်လိုအပ်တဲ့စိုက်ပျိုးကဏ္ဍဖွံ့ဖြိုးတိုးတက်မှုဆိုင်ရာလုပ်ငန်းများအတွက်ပညာရှင်များလေ့ကျင့်မွေးထုတ်ပေးနိုင်မဲ့အစစ်မြင့်စိုက်ပျိုးသုတေသနနဲ့ပညာရေးပို့ထားနာတည်ဆောက်ရေးပနက်တင်အခမ်းအနားကိုအိန္ဒိယနိုင်ငံရဲ့အကူအညီနဲ့နေပြည်တော်ရေချင်းစိုက်ပျိုးတက္ကသိုလ်ပန်းခြံမှာဒီနေ့မနက်ပိုင်းကကျင်းပခဲ့ပါတယ်အဲ့ဒီခဏမှာလေယာစိုက်ပျိုးနဲ့ဆင်မြောင်းဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးမြင့်လိုင်နဲ့အိန္ဒိယသမ္မတနိုင်ငံသမ္မတကြီးဒေါက်တာဖီလာဆန်ဒရာရာဂျန်စီရှာဒရီတို့ကပတ်နံများကိုစိုက်ထူပေးကြပါတယ်အဲ့ဒီနောက်မှာတော့ပြည်ထောင်စုဝန်ကြီးနဲ့ဖွဲ့သည်စိုက်ပျိုးတက္ကသိုလ်ပွင့်နှင်းသဘင်ခန်းမှတည်ဆောက်ရေးလုပ်ငန်းဝင်ကို၎င်းတက္ကသိုလ်အတွင်းရှိလေ့ကျင့်ရေးဆောင်များစာသင်ဆောင်များဓာတ်ခွဲကမ်းများနဲ့တက္ကသိုလ်ပရဝုံစနစ်တကျဆောင်ရွက်ထားရှိမှုများကို၎င်းကြည့်ရှုစစ်ဆေးကြပေးစာတင်ဆောင်ခမ်းမကြီးအမှတ်နဲ့မှာပထမနဲ့ကျောင်းသားကျောင်းသူ438ဦးတို့အားပြည်တော်စုဝန်ကြီးနဲ့တမ္မကြီးတို့ကနှုတ်ခွန်းဆက်အမှာစကားများပြောကြားခဲ့ကြပါတယ်ပနက်တင်ခန္ဓာမစတင်မီမနက်ရှင်တိုင်းကပြည်တော်စုဝန်ကြီးတီဇေယသီရီမြို့နယ်သပြေပင်ကျေးရွာမှာတဧကတန်60ထွက်ရှိမဲ့အထူးထွက်တို့ကြံမျိုးဝါဆိုင်ခင်းကို၎င်းရေစင်းစိုက်ပျိုးရေးတက်သူဝင်တွင်မှာကျောင်းသားကျောင်းသူများကစိုက်ကွင်းတွင်လက်တွေ့ဆောင်ရွက်နေမှုများကို၎င်းငလိုက်လက်တံမြောင်းပြုပြင်နေမှုကို၎င်းကြည့်ရှုစစ်ဆေးခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ။ကိုလိုနီလက်အောက်ခံဘွားနှစ်ပေါင်းတရာကျော်ကြာရောက်ခဲ့ရတဲ့အမိမြမာပြည်ဟာ1948ခုနှစ်ဇန်နဝါရီလ4ရက်နေ့မှာမြမလွတ်လပ်ရေးပြည်သူ့ကဗိုလ်တေဇခေါ်ဗိုလ်ချုပ်အောင်ဆန်းရဲ့ဇွဲလုံလောက်ရိယစ조사အားထုတ်မှုတို့ကြောင့်လွတ်လပ်သောအချုပ်ချာအာဏာပိုင်နိုင်ငံအဖြစ်ပြန်လည်ရောက်ရှိခဲ့ပါတယ်။ဗိုလ်ချုပ်အောင်ဆန်းရဲ့ပြည်내ပြည်မမခွဲကြပဲသွေးစည်းချစ်ကြည်မှုရလဒ်ဖြစ်တဲ့ပင်လုံစာချုပ်ကြောင့်ပြည်ထောင်စုမြန်မာနိုင်ငံတော်ကြီးဟာတိုင်းရင်းသားများရဲ့စီလုံးညီညွတ်မှုနဲ့အတွန်းရှေတည်တန်းခဲ့ပြီးမှအခုဆိုရင်65နှစ်မြောက်လွတ်လပ်ရေးနေ့ကိုရောက်ရှိတော့မှာဖြစ်ပါတယ်။မကွေးတိုင်းဒေသကြီးနမောက်မြို့မှာရှေ့နေဥဖာနဲ့မိခင်တော်စုရဲ့တာမြန်မာလွတ်လပ်ရေးဗိတုကာကြီးဗိုလ်ချုပ်အောင်ဆန်းရဲ့နမောက်မြို့ရှိနေအိမ်ပြားတိုင်းနဲ့ရင်ကျေးမှုပြတိုင်းနမောက်တို့ကိုရင်ကျေးမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအေးမြင့်သူဟာဇန်နဝါရီလ၁ရက်နေ့ကတွားရောက်ကြည့်ရှုပြီးပြတိုင်းအတွင်ခင်းစင်းပြသထားတဲ့ပြသပစ္စည်းများနဲ့ပြတိုင်းဆောက်အုံနေရင်ရှိကောင်းမွန်အောင်စနစ်တကျအစဉ်အမြဲထိန်းသိမ်းဆောင်ရွက်သွားရန်ပြသထားတဲ့ပစ္စည်းများရဲ့တမိုင်းချက်လက်မှန်ကန်အောင်စစ်စစ်ပြီးစုံလင်အောင်ပြသရန်ပြသပစ္စည်းများပုံမှန်ပြည့်စုံအောင်နဲ့အမျိုးအစားစုံလင်အောင်ထပ်မံရွေးချယ်ပြီးခင်းစင်းပြသရန်
ပြားလိုက်နဲ့ပြားလိုက်ပောင်းဝင်ခြင်းကိုအခုလိုတန်ရှင်းတရရနေအောင်အစဉ်ကယူပြူကြီးကြဆောင်ရွက်သွားရန်နေမိဘပါဝင်လုံခြုံမှုရှိစေရန်စီမံဆောင်ရွက်သွားရန်တို့ကိုတာဝန်ရှိသူများအားမှာကြားပြီးဒေသခံများကိုတွေ့ဆုံအောင်ရင်းရင်းနှီးနှီးနှုတ်ဆက်မေးမြန်းဆွေးနွေးကြကြောင်းသိရှိရပါတယ်ရှင်။ ပထမအကြိမ်မန္တလေးတိုင်းဒေသကြီးလွှတ်တော်ပြင်ဆင်မှုနေကိုဇန်နဝါရီလတရက်မနက်စံတိုင်းကတိုင်းဒေသကြီးလွှတ်တော်မှာကျင်းပရာတိုင်းဒေသကြီးဝန်ကြီးချုပ်ဦးရမြင့်လွှတ်တော်ဥက္ကဋ္ဌဦးဝင်းမောင်ဒုတိယဥက္ကဋ္ဌနဲ့လွှတ်တော်ကိုယ်စားလှယ်66ဦးတို့တက်ရောက်ခဲ့ကြပါတယ်။အစီအဝင်မှာမေကွန်း29ခုကိုမေးမြန်းဖြေကြားခြင်း2020တုံးပန်းတိုင်းနဲ့တိုင်းဒေသကြီးရဲ့နောက်ထပ်ပန်းတိုင်း
ဒီနေ့ကျွန်တော်တို့ကဘာလို့ဒီအရေးကြီးတဲ့အမှုတွေကိုဆွေးနွေးပြီးတော့ဒီနေ့ကျွန်တော်တို့ကဘာလို့ဒီအရေးကြီးတဲ့အမှုတွေကိုဆွေးနွေးပြီးတော့ဒီနေ့ကျွန်တော်တို့ကဘာလို့ဒီအရေးကြီးတဲ့အမှုတွေကိုဆွေးနွေးပြီးတော့ဒီနေ့ကျွန်တော်တို့ကဘာလို့ဒီအရေးကြီးတဲ့အမှုတွေကိုဆွေးနွေးပြီးတော့ဒီနေ့ကျွန်တော်တို့ကဘာလို့ဒီအရေးကြီးတဲ့အမှုတွေကိုဆွေးနွေးပြီးတော့ဒီနေ့ကျွန်တော်တို့ကဘ
ဒီနေ့ကျွန်တော်တို့ကဘာလို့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 ဒီနေ့ကျွန်တ
ဆွေးနွေးလို့တဲ့လွှတ်တော်ကိုယ်စားလှယ်များအမြင့်စင်းတင်သွင်းရန်ရက်သတ်မှတ်ကြေညာခြင်း အစည်းအဝေးပထမနေ့မှာတင်သွင်းခဲ့တဲ့အဆိုနဲ့ဆက်လင်းပြီးဆက်လက်ဆွေးနွေးရန်ရက်သတ်မှတ်ကြေညာခြင်းအဆိုသက်၃ခုနဲ့ဆက်လင်းပြီးဆွေးနွေးရန်နဲ့ဆွေးနွေးလို့တဲ့လွှတ်တော်ကိုယ်စားလှယ်များအမြင့်စင်းတင်သွင်းရန်ရက်သတ်မှတ်ကြေညာခြင်းအစည်းအခမ်းအနားနှစ်ခုကိုဆွေးနွေးရန်ရက်သတ်မှတ်ကြေညာခြင်းတို့ကိုဆောင်ရွက်ကြပြီးအစည်းအဝေးကိုညနေ၄နာရီ၁၀မိနစ်မှာရန်နားလိုက်ကြောင်းသိရှိ
Pertama jam, pegawai terdahji lalu, jam sama pemandu siwe serutan itu, di zaman tahun sejane mana senaga, tahun terdahji lalu siwe kemama jempaya, tahun terdahji ure juga, ure jauh yang siang kanzago lagau, tahun terdahji senja juga, tahun terdahji ia tahun sen sese tu si jah siang kanzago lagau, tahun terdahji lalu saya biar ye mumi ini, tahun lalu mah lalu mah komedi agutaga, komedi ye siang kanzago lagau tempat jaja lalu ga matan temari. จะคุยสิเว้ยมะเมื่อก่อนนักศึกษาผู้พิจารณาอสุนักผู้ที่เบื่อจะมีอาการสังเกตได้ในตาจีหลุดออกมาวันเดียวนี่ก็จะมาสกัดพิจารณาเมื่อวันมาพัฒนาใจปกติได้ตาจีหลุดออกเป็นสมาพมันสิเว้ยเอาเมียนจวบเจ็บปะปีจีก็จะต้องตีเสียวอะไรขึ้นเนี่ยสนวัยละเจียนี่ยันที่ชาวนาเอกะจะก้มอยู่เนี่ยมีดักกาใจยังมะยินเจ้ามุ่งยิ่งฐานะนุ่งยิ่งเอาสิฐานะเนี่ย แต่ยังพิจารณาในงานเส้นจันทร์สุขการุญญาเพื่อเรื่องผู้ว่าชาวเวียดนามสมุทรเสียใจมาจะเชื่อใจกับผู้ว่าวิการุญญาสุบังกาไม่ได้มีตัวเราที่สมุทรเพื่อช่วยเลี้ยงอาการเนี่ยมาจะเชื่อในลู่เลี้ยงจวนบ้าเต็มสมุทรยังด้วยลาบาร์ดกับบ้านวิการุญญาเหรอเหรอฮัตต์นอร์เอกาเนี่ยมาเสียงเนี่ยมาช่วยเนี่ยมาตัวเราที่ขัดเต็มสมุทรวิการุญญาเจ้ากีตาประกันลงอยู่อาการ เวลาลุงมีเยี่ยวยากาประกันกาเนี่ยมามีดาตัวเราที่สมุทรช่วยเตียมเนี่ยมามีดมีตัวเราที่สมุทรนับป้าต้องส่งอากาศเนี่ยมาเวลาลุงมีสุบังการุป้าวินเต็นสักเขบารีเอริพชอบีเต็นสักเวดูยังคนได้ติดตาจีวันที่จะอุ้มยันสวยเนี่ยสนิทจอกินตัดเทเนี่ยมานี่งั้นสายเดียวพิจูตมรันในงานตามมาจีมิสเตอร์ลีจวนฮานเนี่ยจ้าวินสิทุมยาเพื่อจะทำตัวเอเดรอมยา แต่ยังจีสูอาเป็กจะไปชอบยืดเส้นหมู่บินมาโร่แต่ในตาจีวันที่เจ้าแต่ยังในงานตามมาจีเนี่ยแต่ยังคงในมีอาเต็งอุกทารุกาชอบยืดเส้นแค่จ่าเรนุจีนยาชิมยาโก้กงผิวเป็นจีมยาเปียแค่จ่าจ้าติสยาบารีเสียยังเข็นมิมิโร่บัวบัวเพื่อเมียกาลากาปีนี้ไม่ใช่เลยเลวที่สุดเลยอยู่ซะจุ๊กข้าวหัวเปียงเลยบีปีนี้จะไปเลวเช่นอาเช่นตอนนู้นเลยทำมาเนี่ยลุงเนี่ยไม่ป่วนเนี่ย นายเงินน้อยเลี้ยงกันอะไรกูใช้หอมยี่เจ้าจะพูดอยู่เอาซีมาสาวยาเปลี่ยนชีวาเร่มีมีรู้นายเงินมาเต้นเต้นยังจ่ายยาดีรู้ป้อจอยวาเร่ยี่มีเดียจะทำยาไปใส่ท่าเจ็บเชีย
မကြာတော့မဲ့နှစ်နေငယ်အတွင်းတိုးပွားလာမဲ့လူရေးတန်းတရာအတွက်နိုင်ငံတော်ရဲ့စာနယ်ရေးကာဖူးလုံရေးသားမကပြည်ပသူတင်ပို့ရောင်းချနိုင်ရေးအတွက်ဒီနန်းဆိုင်ပြိုးထုတ်လုပ်မှုတိုးတက်အောင်အရှိန်ဟုန်နဲ့ဂျိုးပန်းဆောင်ရွက်ကြရမှာဖြစ်ပါတယ်။ နိုင်ငံတော်ရဲ့အဓိကသီးနှံအမဲဖြစ်တဲ့စံစဘာပါဝင်သီးနှံအမဲလိုက်အထွတ်နှုန်းများတိုးတက်မြင့်မားရေးနဲ့ဈေးကွက်ဝင်ရေးသွေးမြင့်မားရေးအတွက်စိုက်ပျိုးရေးပညာရှင်များရဲ့အဆင့်မြင့်ဤပညာစွမ်းအားနဲ့ကြဲကြဲပြန့်ပြန့်ထုတ်လုပ်ဖြန့်မြူပေးနိုင်ရေးအတွက်အားပေးဆောင်ရွက်လျက်ရှိရာတောင်းသူလက်သမားများအတွက်အားရဝယ်ရခြင်းများပဲဖြစ်ပါတယ်။အဲဒီလိုဆောင်ရွက်ရမှာသမယိုးကြမီယိုးဖလာလက်မှုလေ
အစဉ်အဆက်ကောင်းထဲပေါ်ပေးလျက်ရှိနေပြီဖြစ်ပါတယ်။နေပြည်တော်ကောင်စီနယ်မြေတပ်ကုန်းမြို့နယ်အတွင်းရှိကျေးလက်ဒေသများမှာအေယာမင်းစပါးစေကစိုက်ပျိုးထားတဲ့တောင်လူကြီးများနဲ့တွေ့ဆုံပြီးစပါးစိုက်ပျိုးထွက်ရှိမှုအခြေအနေကိုအခုလိုမေးမြန်းခဲ့ပါတယ်။ ဆိုက်ထားတဲ့စပါးပါမျိုးသားတွေအေးအမင်းအေးအမင်းစပါးပါနော်အဲ့တော့ဘယ်နေအေးကောင်ကိုဆိုက်ပြူထားတာလဲမသိဘူးဆိုက်အေးကောင်ဆိုက်အေးကောင်ဟုတ်ကဲ့ဆိုက်အေးကောင်ရှောက်တယ်လို့အေးကောင်ရှောက်ရတယ်ဆိုက်အေးကောင်ကို60နှုန်းနဲ့ရှောက်ရလောက်တော့ထွက်မယ်ဟုတ်ကဲ့အော်အဲ့တော့အဲ့ဒီအေးကစိုက်စေးအတွက်ကျွန်တော်တို့ကကုန်ကြားစေးကဘယ်လောက်လောက်ရှိနိုင်တာလဲမသိဘူးဆိုက်အေးကောင်နှစ်လောက်
ตอนนี้อาเปลี่ยนเลี้ยงชาจริงๆตอนนี้มีอะไรเนี่ยปู่วิ่งเงี้ยมีอะไรสิจ้ามาพี่ป้าเลยฉันเอาเสียทั่วแล้วเลยก็ไหลเหนียวจ้าเราจะโน้บ้านนวดตาพี่เปลี่ยนยาวหน้าบ่ล่ะเปลี่ยนไปเปลี่ยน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 เปลี
ဒီလိုရုံများရရှိစေရဲ့အတွက်စပါးတုံးဝေကကနေပြီးထွက်ရှိလာတဲ့ကောင်းတိုင်းစီတွေကိုလဲသူလုံးမေဆလေးဟုတို့ကစုပေါင်းပြီးနှစ်ရက်ကြာရိုက်ချွေရကြရအောင်သိရှိရပါရဲ့ရှင်။ မန္တလေးမြစ်ကြီးနားလမ်းရှိခိုပင်ဘူတာနယ်နန်းခွင်ဘူတာကြားမှာဇန်နဝါရီလ1ရက်နေ့ည7:30မိနစ်ကမိုင်းပေါက်ကွဲမှုဖြစ်ပွားခဲ့ကြောင်းသိရပါတယ်။ဖြစ်ပွားပုံကတော့အမှတ်48အစံပါစယ်ထားသည့်အဆိုပါဘူတာနှစ်ခုအကြားရှိကျေနံကန်အမှတ်3နဲ့၄တို့အယောက်မှာအခုလိုဖြစ်ပွားခဲ့ခြင်းဖြစ်ပါတယ်။မိုင်းပေါက်ကွဲမှုဖြစ်စဉ်ကြောင့်ဘရိတ်ဒွန်းအမှတ် PBEZ 102584 Living Land ချော်ခဲ့ပြီးအနောက်ဖက်တန်လန်းနှစ်ပိတ်ခန့်ပြတ်ထွက်ပြီး တရားငေးအဖွဲ့နှင့်ထာဝရညီညာရေးရရှိစေရန်ဤမှန်ပြီးတွင်းဆောင်ဆွေးနွေးမှုများဆောင်ရွက်လျက်ရှိပေမဲ့လည်းကရင်အဖွဲ့အနေနဲ့ဒေသဖွံ့ဖြိုးရေးနှင့်လုံခြုံရေးလုပ်ငန်းဆောင်ရွက်နေမှုများပေါ်နှီးမျိုးစုံနှင့်တိုက်ခိုက်ဖြည့်ဆည်းမှုများလုံဆောင်ရေးလုံဆောင်လျက်ရှိပါသည်။2019ခုနှစ်ဒီဇင်ဘာလ30ရက်နေ့ညနေပိုင်းကဖားကန်းမြို့နယ်ဒေသအခေါ်ဝါကျဲရွာနှင့်ကထန်းရွာအကြားရှိလုံငင်းတောမ
ပွဲမှုဖြစ်ပွားရာကရင်အဖွဲ့မှမိုင်းထောင်တို့တူတေဆုံးခဲ့ပါတယ်။ဒါအပြင်အဲ့ဒီနေ့ညနေပိုင်းမှာပဲမိုးကောင်းမြို့နယ်မြန်ကျေးရွာဖုံးတော်ကြီးကျောင်းမှာအခြေပြုပြီးလုံညုံရေးဆောင်ရွက်နေတယ်။လုံညုံရေးတပ်ဖွဲ့ဝင်များကိုကရင်တပ်ရင်းစစ်တပ်လက်အောက်ခံကျောက်ကြီးစခန်းတိုင်းနယ်မှာတန်ခွမ်းဦးစီးဖွဲ့မှအင်အား20ခန်းကဒေသခေါ်လာတာဝင်နေရာမှာလက်နက်ငယ်များနဲ့ချောင်းမြောင်းပစ်
ဒီဇင်ဘာလ30ရက်နေ့မနက်ပိုင်းက
မောင်မျိုးနယ်မြို့တဲ့ရဲစခန်းရဲ့အရှိတ်အဝါတမိုင်ငန်ကွာရှိတောင်ကုန်းမြောင်မှနေပြီးမြို့တဲ့ကျေးရွာပတ်ဝန်းကျင်သို့လက်နက်ကြီးများနဲ့တိုက်ခတ်ခဲ့ရာလက်နက်ကြီး၆လုံးကြားရောက်ပောက်ခွဲခဲ့ကြောင်းအဲ့ဒီနေ့ညပိုင်းကစီဝင်ငယ်ရ တတိုင်မှာ80ဒီဂရီကတိမ်းဆောင်းသွားခဲ့ကြောင်းတန်ဆိုင်ရာပြည်နယ်မှာသတင်းရရှိပါရယ်ရှင်။နိုင်ငံတော်အစိုးရသည်ပြည်တော်စုတဝန်းလုံးတည်ငြိမ်အေးချမ်းမှုရရှိရန်ရှေ့ရှုလျက်တိုင်းရင်းသားလက်နက်ကိုင်အဖွဲ့စည်းတည်တည်နဲ့ထောက်ရငင်းငင်းရရှိရန်ဆောင်ရွက်ရှိရမှာယခုခါအဖွဲ့ဆက်ဝင်တဲ့သဘောတူဆောင်ရွက်နိုင်ခဲ့ပြီဖြစ်ပါတယ်။ထောက်ရငင်းငင်းရရှိရန်တဖွဲ့တော်ကြန့်ရှိတ
ဆောင်ရွက်ခဲ့ပြီးဖြစ်ပါတယ်။ အလာရု တမ်မတော်အနေနဲ့လည်း 2012ခုနှစ်အောက်တိုဘာလ 30ရက်နေ့မှာကဲအင်အဖွဲ့နဲ့တွေ့ဆုံဆွေးနွေးမှုပြုလုပ်ခဲ့ရမှာ နှစ်ဖက်တပ်များနေရာချထားရေးအတွက်ထိရောက်စွာညှိနှိုင်းဆောင်ရွက်နိုင်ရန်တောင်းဆိုကြရတမ်မတော်မှဒုတိယဗိုလ်ချုပ်ကြီးတအူအဖွဲ့ဝင်ဖြစ်ဆစ်လွတ်ပေးခဲ့တော်လဲတဖက်မှဆစ်ဖက်ခေါင်းဆောင်ပိုင်းတက်ရောက်ရန်ပြတ်ကွက်ခဲ့ခြင်းကြောင့်အရေးကြီးတဲ့ဆွေးနွေးမှုများဆောင်ရွက်နိုင်မှုမရှိခဲ့ပါ ဆွေးနွေးမှုပြုလုပ်စဉ်အတွက်မှာလည်း2012ခုနှစ်အောက်တိုဘာလ26ရက်နေ့မှာဖားကန်မြို့နယ်ဝေယောင်ကဘာကုမ္ပဏီအခြေစိုက်ရာတောင်ကုန်းရှိကြောက်ထုတ်လုပ်မှုလုပ်ငန်းနဲ့ဆက်ရန်ရမြအားကဲအင်အဖွဲ့ကဝင်ရောက်နှောက်ယှက်ဖြစ်စီနေကြောင်းသတင်းအရတက်မတော်ကဝင်ရောက်ရှင်းလင်းရမှာကဲအင်အဖွဲ့ကထောင်ချောက်မိုင်းများဖောက်ခွဲတိုက်ခိုက်ခဲ့တဲ့အတွက်တက်မတော်သားများထိခိုက်ကြဆုံးခဲ့ရပါတယ် 2012ခုနှစ်ဒီဇင်ဘာလ16ရက်နေ့မှာဖားကန်မြို့နယ်ကာမိုင်းမြို့ရဲစခန်းအားကဲအင်အဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့တဲ့အတွက်ရဲတပ်ဖွဲ့ဝင်များနဲ့မိသားစုဝင်များထိခိုက်ကြဆုံးခဲ့ရပြီးလက်နက်များဆုံးရှုံးခဲ့ရပါတယ်။2012ခုနှစ်ဒီဇင်ဘာလ21ရက်နေ့မှာတော့ကဲအင်အဖွဲ့ဟာမန္တလေးမြစ်ကြီးနားကုန်းရထားအားအကြောင်းမဲ့မိုင်းခွဲတိုက်ခိုက်ခဲ့တဲ့အတွက်ရထားတန်လန်းပျက်စီးကုန်တန်းများ
ကျွန်တော်တို့ရဲ့မိုးကောင်းမြို့နယ်တောင်နေကျွရအုပ်စုတောင်နေပြည်သူစစ်ကံအားကံရီအဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့ရမှာပြည်သူစစ်တပ်ဖွဲ့များတန်ရာရဖမ်းဆီးခံရရကလက်နက်များသိမ်းယူသွားပြီးရထားလန်တရာအားမိုင်းခွဲဖျက်ဆီးခံရရပါတယ်။ ကျန်ရင်ဖွဲ့သည်2019ခုနှစ်စွန်လမှစတင်ပြီးရထားလန်မိုင်းခွဲမှုအကျဉ်း50ကျော်လန်တရာဖောက်ခွဲရေးလန်တရာဖောက်လို့ရေးရှန်တရာများတိုက်ခိုက်ဖျက်ဆီးမှုအကျဉ်းတရာကျော်ပြုလုပ်ခဲ့ကြပါတယ်။ တမရော်အနေနဲ့မြစ်ကြီးနားပမော်ကလန်လုံချုံချုံမွေစွာသွားလာရေးအတွက်ဆောင်းလက်ရှိရမှာကရင်အဖွဲ့ကဝင်ရောက်တိုက်ခိုက်ခြင်းလန်တရာများအားဖောက်ခွဲဖျက်ဆီးခြင်းစတဲ့နေလမ်းမျိုးစုံနဲ့တိုက်ခိုက်ဖျက်ဆီးမှုများအဆက်မပြတ်ပြုလုပ်ခဲ့ပါတယ်။တမရော်စစ်ကြောင်းများအနေနဲ့မြစ်ကြီးနားပမော်လမ်းကြောင်းအနီးမှာလုံချုံရေးအရာတက်ဆွဲထားတဲ့လက်ကြားရန်စခန်းသို့ရိတ်ခါပို့ဆောင်ရေးဆောင်ရွက်ကိစ္စ
ကျောင်းဆောင်ခဲ့ရပါတယ်အလားတူရိတ်ခါပို့ဆောင်ရရှိကြောင်းကရင်အဖွဲ့ထံသို့2019တီဇင်ဘာလ22ရက်နေ့မှာကြိုတင်အကြောင်းကြားခဲ့တဲ့ကြားကရိတ်ခါပို့စစ်ကြောင်းများကိုအင်အားသုံးပြုတိုက်ခိုက်ခဲ့တဲ့အတွက်စစ်တီများတိုက်ခိုက်ကြောင်းဆောင်တန်းရရှိမှုများရှိခဲ့ပါတယ်တမရဟာထာဝရငြိမ်းရေးအတွက်ငြိမ်းချမ်းရေးဆွေးနွေးပွဲများမှာပါဝင်တယောက်ဖြစ်ပြီးမိမိကိုယ်ကိုခုခံကာကွယ်ခြင်းမှာလွယ်
ပွိုင်း9ခုနှစ်ဆက်တဲ့တောင်ကုန်းနဲ့ဝင်ကျင်အား၈၀ခန့်ရမှာ၂၀၁၂ခုနှစ်ဒီဇင်ဘာလ၃၀ရက်နေ့မှာတက်ရောက်သိမ်းယူနိုင်ခဲ့ပါတယ်။အဲ့ဒီသိမ်းယူရမှာလေကျောင်းအကူအညီကိုအသုံးပြုခဲ့ရပါတယ်။စခန်အတွင်းမှာ၁၂၀မမဆိုင်ပြောင်းတလက်၆၀မမဆိုင်ပြောင်းတလက်လက်နက်မျိုးစုံ၁၃လက်လက်ပစ်ဗုံးမျိုးစုံအလုံး၅ရာဘုံးဒီမျိုးစုံအလုံး၂၀၇ဆယ်မိုင်းမျိုးစုံ၅၀နှ
ရှိရပါရခင်ဗျာ ဒီကနေ့ည၈နာရီပြည်ရင်းသတင်းစီစဉ်ဒီရင်ပြီးဆုံးပါပြီကိုစိတ်နှပြချမ်းမာချမ်းသာတော်မူကြပါစေရှင်